This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. Mingla ba khmyar.အမျိုးသားညီညွတ်ရေးအစိုးရရဲ့အတံလွင့်ဌာနရေဒီယို NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို16မီတာ7ဒသမ9မဂါဟတ်ဇ်ညပိုင်း၈နာရီခွဲမှလိုင်းတို25မီတာ17ဒသမ6မဂါဟတ်ဇ်တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပြီ။မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။အခုချိန်ကစပြီးရေဒီယို NUG အစီအစဉ်တွေကိုဓာတ်ရိုက်အတံလွှင့်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆရာနာရှင်ပြီးတို့ကနေကင်းဝေးပြီးကိုစိတ်နှစ်ပါးပေးကင်းလုံခြုံကြပါစေလို့ရေဒီယိုညူးချီပွဲသားများကဆုတောင်းမြတ်တာပို့သလာရပါတယ်ရှင်အခုချိန်ကစပြီးပြည်တွင်းသတင်းတွေကိုတော့ຫນွေဦးနိုင်ကဖတ်ကြားတင်ပြပေးပါတော့မယ်ရှင်မင်္ဂလာပါခင်ဗျာ2023ခုနှစ်နိုဝင်ဘာလ29ရက်နေ့မနက်ခင်းရေဒီယိုအန်ယူဂျီပြည်တွင်းသတင်းတွေကိုတင်ပြပေးပါတော့မယ်ကျွန်တော်ကတော့ຫນွေဦးနိုင်ပါခင်ဗျာပထမဆုံးအနေနဲ့ကြာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဝကော်မတီနဲ့တနင်္သာရီတိုင်းပဲခူးတိုင်းအေယာဝတီတိုင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တင်ကိုတင်ပြပေးပါမယ်။အမျိုးသားညီညွတ်ရေးအစိုးရကြာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဝကော်မတီနဲ့တနင်္သာရီတိုင်းပဲခူးတိုင်းအေယာဝတီတိုင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး36မြင်ဆောင်2023ကိုနိုဝင်ဘာလ26ရက်နေ့မနက်7:00နာရီကကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။အစည်းအဝေးမှာကြာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဝကော်မတီအဖွဲ့ဝင်အလौဒမဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်ထွန်းဖေခေါ်နိုင်သူဝနမှအမှာစကားပြောကြားခဲ့ပါတယ်။အဲဒီနောက်ဝန်ကြီးဌာနများမှလုပ်ငန်းဆောင်ရွက်ချက်နဲ့ပတ်သက်လို့ရှင်းလင်းပြောကြားခဲ့ပြီးတော့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမှမူဝါဒနိုင်ညွန့်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်အခက်အခဲများနဲ့ပတ်သက်လို့သိရှိလိုတဲ့အချက်များကိုဆွေးနွေးခဲ့ကြရာဝန်ကြီးဌာနအသီးသီးမှတာဝန်ရှိသူများကပြန်လည်ဖြေကြားဆောင်ရွက်ခဲ့ပါတယ်။စူပါတွေ့ဆုံဆွေးနွေးပွဲကိုပြည်ထောင်စုဝန်ကြီးနိုင်ထွန်းဖေခေါ်နိုင်သူဝနမှဦးဆောင်ကအမြဲတမ်းအတွင်းဝန်များတွဲဘက်အတွင်းဝန်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့တနင်္သာရီတိုင်းအေယာဝတီတိုင်းပဲခူးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြပြီးတော့နေ့လယ်7:00မိနစ်30အချိန်မှာအစည်းအဝေးရနာခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။ဆလဘီမြန်မာပြည်ပေါ်တိုင်းရင်းသားညီအစ်ကိုမောင်နှမများစူပေါင်းဖြုတ်လုပ်တဲ့တစောင်းတိုင်းမိထွန်းပွဲတော်နဲ့ရန်မုံငွေဈေးရောင်းပွဲကိုဒုတိယဝန်ကြီးခွန်ဗဟန်ထံတက်ရောက်တဲ့တဲ့တင်ကိုတင်ပြပေးပါမယ်။ဩစတြေးလျနိုင်ငံကွင်းစ်လန်းပြည်နယ်ဘရစ်ပန်နီမြို့ရှိမြန်မာပြည်ပေါ်တိုင်းရင်းသားညီအစ်ကိုမောင်နှမများကပထမဦးဆုံးအကြိမ်စူပေါင်းဖြုတ်လုပ်တဲ့တစောင်းတိုင်းမိထွန်းပွဲတော်နဲ့ရန်မုံငွေဈေးရောင်းပွဲအခမ်းအနားကိုဒုတိယဝန်ကြီးခွန်ဗဟန်ထံတက်ရောက်ခဲ့ပြီးတော့အဖွဲ့အစည်းစကားပြောကြားခဲ့ပါတယ်။ဒုတိယဝန်ကြီးကအဖွဲ့မှစကားပြောကြရမှာလူခွင့်ရေးဆိုင်ရာဝန်ကြီးဌာနကဆောင်ရွက်နေတဲ့အကြံဖက်စစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုမှတ်တမ်းကောက်ယူနေမှုအခြေအနေများချိုးဖောက်မှုများနဲ့ဆက်လင်းပြီးတော့အရေးယူနိုင်ရေးကိစ္စရပ်များကိုနိုင်ငံတကာနဲ့ညှိနှိုင်းဆောင်ရွက်နေမှုအခြေအနေများကိုရှင်းလင်းပြောကြားခဲ့ပြီးတော့ဒေါ်လန်ဟိကာလာ၃နှစ်အတွင်းအရှိန်အဟုန်မပြတ်တိုးတက်မှုများအောင်မြင်မှုများရရှိလာခြင်းကမြန်မာပြည်ပေါ်တိုင်းရင်းသားအလုံးရဲ့စူပေါင်းပံ့ပိုးအင်အားကြောင့်ဖြစ်ပါကြောင်းကိုလည်းထည့်သွင်းပြောကြားခဲ့ပါတယ်။စူပါဇီယောင်းဖွဲ့မှရရှိတဲ့ရန်ပုံငွေအလုံးကိုမြန်မာနိုင်ငံအတွင်းရှိစစ်ဘေးရှောင်ပြည်သူများအပါအဝင်လိုအပ်တဲ့နေရာများကိုလှူဒန်းသွားမှာဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ။ဝါလမ်မြူနယ်မှာကြေးရွာအခြေပြုပြည်သူလုံခြုံရေးအဖွဲ့ဝင်များအားတင်းနှံပို့ချတဲ့တဲ့ရင်ကိုဆက်လက်တင်ပြပေးပါမယ်။စကိုင်းတိုင်းရွှေဘိုခရိုင်ဝဲလက်မြို့နယ်မှာကြေးရွာအခြေပြုပြည်သူ့လုံခြုံရေးအဖွဲ့ရဲဘော်များအားတင်နန်းဖွင့်လှစ်ပေးခဲ့တယ်လို့သိရပါတယ်။၎င်းတင်နန်းမှာပြည်သူ့လုံခြုံရေးအဖွဲ့ရဲ့ဖွဲ့စည်းရခြင်းရည်ရွယ်ချက်လုပ်ငန်းတာဝန်များစောင့်ရင်ရှောင်ရင်များကိုရှင်းလင်းပြောကြားခဲ့ပြီးတော့အခင်းဖြစ်ရအားထိန်းသိမ်းခြင်းစစ်ဆေးခြင်းလူသေးအလောင်းများအားစစ်ဆေးခြင်းစတာတွေကိုတင်ကြားပို့ချပေးခဲ့ပါတယ်။ဒါအပြင်ဥပဒေရေးရာနဲ့ပတ်သက်ပြီးတော့ရှင်းလင်းပြောကြားခြင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ပြည်သူ့လုံခြုံရေးအဖွဲ့များစီလုံးညီညွတ်စွာနဲ့မူဝါဒလက်ညွန့်ချက်များနဲ့အညီဥပပေါင်းဆောင်ရွက်ရန်တို့ကိုတင်ကြားပေးခဲ့တယ်လို့သိရပါတယ်။ရွှေဘိုခရိုင်ပြည်သူ့လုံခြုံရေးအဖွဲ့ခေါင်းဆောင်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်နဲ့အဖွဲ့ဝင်များမြို့နယ်တရားသူကြီးမြို့နယ်ပြည်သူ့ရေးတပ်ဖွဲ့
มีเนปีดูลงจงยี่อพยพมาแต่เยาว์กาจีวันปีดูลงจงยี่อพยพมาเต็นแอมปูชาเต็นจ้าปีไก่จ้าเรลุตียาบาร์คมีမင်းငယ်မျိုးနယ်မှာနန်းစီရီယံမွန်တန်းများဒီဇင်ဘာ31ရက်နေ့နောက်ဆုံးထားအလင်းဝင်ရင်မြို့နယ်ပအဖထုတ်ပြန်တဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။စကိုင်းတိုင်းကလေးခရိုင်မင်းငယ်မျိုးနယ်မှာရှိတဲ့နန်းစီရီယံမွန်တန်းတွေဒီဇင်ဘာလ31ရက်နေ့နောက်ဆုံးထားပြီးတော့အမျိုးသားညီညွတ်ရေးအစိုးရထံမှအလင်းဝင်ကြဖို့မင်းငယ်မျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတရားဝင်သတင်းထုတ်ပြန်လိုက်ပါတယ်။မင်းငယ်မျိုးနယ်ကစစ်ကောင်စီလက်အောက်ခံနန်းစီရီယံမွန်တန်းတွေအနေနဲ့ထုတ်ပြန်ချက်ကိုမလိုက်နာဘူးဆိုရင်ထိရောက်တဲ့အပြစ်ပေးအရေးယူမှုတွေနဲ့ရင်ဆိုင်ရမှာဖြစ်တယ်လို့ဆိုပါတယ်။နန်းစီရီယံမွန်တန်းတွေအလင်းဝင်ရမှာဌာနဆိုင်ရာစာရွက်စာတမ်းတွေပြည်သူပိုင်ပစ္စည်းတွေအပါအဝင်ဥပဒေတရက်အရဖွဲ့စည်းထားတဲ့ဒေသဆိုင်ရာအာဏာပိုင်တွေပိုင်ဆိုင်တဲ့သို့မဟုတ်၎င်းတို့ကိုလွှဲအပ်ထားတဲ့သို့မဟုတ်အသုံးပြုရန်ရည်ရွယ်ထားတဲ့တူလောင်ပစ္စည်းသို့မဟုတ်ပစ္စည်းကရိယာတွေနဲ့အခြားပစ္စည်းတွေကိုမြို့နယ်အုပ်ချုပ်ရေးအဖွဲ့တန်းစနစ်တကျအနှံဖို့ကြိုတင်ပြင်ဆင်ထားရမယ်လို့အသိပေးထားပါတယ်။မင်းငယ်မျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့အနေနဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ညွှန်ကြားချက်အတိုင်း CDM ဝန်ထမ်းတွေကိုကူညီခြင်းဒေါ်လာရေးမှထိထိရောက်ရောက်ကူညီပေးခဲ့တယ်လို့အထောက်ထားခိုင်လုံနဲ့နန်း CDM ဝန်ထမ်းတွေကိုစစ်စစ်ပြီးအရေးယူခံရခြင်းမှကင်းလွတ်ခွင့်ပြုခြင်းနဲ့ဂျာကာလာအတွင်းကာလာတို့စာချုပ်နဲ့တာဝန်ပေးခြင်းတို့ကိုဆောင်ရွက်သွားမှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်။တမန်ရဲ့အတွင်အလင်းမဝင်တဲ့နန်းစီရီယံမွန်တန်းတွေကိုတီစဲဥပဒေတွေနဲ့အညီအပြစ်ပေးအရေးယူမှာဖြစ်တဲ့အတွက်ပြည်သူလူထုဘက်ရက်တီပြီးအလင်းဝင်ကြဖို့အမျိုးသားညီညွတ်ရေးအစိုးရမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကနိုဝင်ဘာလ24ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်ခင်ဗျာ။ပြူစောတိကျေးရွာမှာထွက်ပြေးလွတ်မြောက်လာတဲ့ပြည်သူ5ဦးကိုလူသားစာနာအကူအညီများထောက်ပံ့ပေးရတဲ့တရင်ကိုတင်ပြပေးပါမယ်။စကိုင်းတိုင်းပလဲမြို့နယ်ဇီးပြူကုန်းပြူစောတိရွာမှထွက်ပြေးလွတ်မြောက်လာတဲ့ပြည်သူ5ဦးကိုလူသားစာနာအကူအညီများထောက်ပံ့ပေးရခဲ့တယ်လို့တရင်ထုတ်ပြန်ထားပါဗျ။နိုဝင်ဘာလ24ရက်နေ့မှာအဆိုပါပြူစောတိရွာမှထွက်ပြေးလွတ်မြောက်လာတဲ့ကလေး3ယောက်ပါမိခင်2ဦးနဲ့အမျိုးသား2ဦးကိုပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့နဲ့ပလဲမြို့နယ်လူသားချင်းစာနာထောက်ထားရေးတာဝန်ခံတို့မှလူအတာများကိုစစ်စေးမေးမြန်းပြီးတော့ထောက်ပံ့ငွေတသိန်းမိုးကာနှစ်ချက်နဲ့ခြုံဆောင်များကိုညီထောက်ပံ့ပေးခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။ကြာဆုံးရေးပေါ်တဦးရဲ့မိသားစုဝင်များကိုစလင်ကြီးမျိုးနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့မှအားပေးစကားနဲ့ဂုဏ်ပြုထောက်ပံ့ငွေပေးရတဲ့တဲ့တင်ကိုတင်ပြပေးပါမယ်။စကိုင်းတိုင်းရင်းမပင်ခရိုင်ကန်ဒီလားပုတိုက်ပွဲအတွင်ကြာဆုံးခဲ့တဲ့စလင်ကြီးမျိုးနဲ့မှရဲဘော်တဦးရဲ့မိသားစုဝင်များကိုအာဘိစကားနဲ့ဂုံပြူထောက်ပံ့ငွေပေးအပ်ခဲ့တယ်လို့သိရပါတယ်။ဇလင်းကြီးမျိုးနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့နာယကအဖွဲ့ခေါင်းဆောင်နဲ့မြို့နယ်လူသားချင်းစာနာထောက်ထားရေးနဲ့ BNDA ဆိုင်ရာစီမံခန့်ခွဲရေးတာဝန်ခံတို့ကအဆိုပါရဲဘော်ရဲ့နေအိမ်ကိုနိုဝင်ဘာလ25ရက်နေ့ကတွားရောက်ခဲ့ပြီးတော့အာဘိစကားများပြောကြားခဲ့ကမြို့နယ်အခွန်ရရှိငွေမှငွေကျပ်3သိန်းဂုံပြူထောက်ပံ့ပေးအပ်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ရွှေဘုံနယ်ဇီးပြူကုန်းရွာမှာတက်ဆွဲထားတဲ့စေအုပ်စုဘဏ်ကားများကိုပြည်သူ့ကာကွယ်ရေးအဖွဲ့ရှင်းလင်းတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။စကိုင်းတိုင်းရွှေဘုံမြို့နယ်ဇီးပြူကုန်းရွာမှာတက်ဆွဲထားတဲ့စေအုပ်စုကိုပြည်သူ့ကာကွယ်ရေးအဖွဲ့တွေကတိုက်ခိုက်ခဲ့ရမှာစကန်းစွန့်ခွာထွက်ပြေးသွားတဲ့အတွက်စကန်းကိုမီးရှို့ဖျက်ဆီးပြီးရှင်းလင်းခဲ့တယ်လို့ဗိုလ်ချောင်းရိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနိုဝင်ဘာလ26ရက်နေ့မှာထုတ်ပြန်ထားပါတယ်။နိုဝင်ဘာလ25ရက်နေ့မနက်ပိုင်းကဇီးပြူကုန်းရွာမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်ဖွဲ့နဲ့ပြူစောတိတွေကိုဒရုန်းအသုံးပြုပြီး60မမဘုံသီးအစ်စ်နှလုံးလက်လုံဘုံ10လုံးနဲ့ကျဲချတိုက်ခိုက်ခဲ့တာမှာစေအုပ်စုဝင်တွေထွက်ပြေးသွားကြတယ်လို့သိရပါတယ်။အခုလိုစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ပြူစောတိတွေစကန်းစွန့်ခွာထွက်ပြေးသွားတာကြောင့်၎င်းတို့အသုံးပြုခဲ့တဲ့ဘန်ကားတွေကိုမီးရှို့ဖျက်ဆီးပြီးရှင်းလင်းခဲ့တာလို့ဗိုလ်ချောင်းရိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကအသိပေးထားတာပါ။အဲဒီတိုက်ခိုက်မှုကိုဗိုလ်ချောင်းရိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ White Tiger LPDF ဦးဆောင်တဲ့ရွှေဘူတိုက်နယ်နှင့်မဟာမိတ်တပ်ပေါင်းစုညီနောင်များနဲ့ Lightning Drone Force We Are Everywhere Drone တပ်ဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့တာလို့သိရပါတယ်။မိဘပြည်သူတွေကိုဒုက္ခမျိုးစုံပေးနေတဲ့စစ်ကောင်စီတပ်ရဲတပ်ဖွဲ့နဲ့စစ်ကောင်စီတောက်တိုင်တွေကိုဆက်လက်တိုက်ခိုက်ချေမှုန်းသွားမယ်လို့ဗိုလ်ချောင်းရိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရွှေဘူ LPDF ကထုတ်ပြန်ထားပါတယ်ခင်ဗျာ။တောင်ပြည်နယ်အတွင်းအကြမ်းဖက်စစ်တပ်ကလေကြောင်းတိုက်ခိုက်မှုလက်နက်ကြီးဖြင့်ပစ်ခတ်မှုကြောင့်အရဲသား3ဦးသေဆုံး2ဦးဒဏ်ရာရတဲ့သတင်းကိုတင်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းတောင်ပြည်နယ်အတွင်းကိုအကြမ်းဖက်စစ်တပ်ကလေကြောင်းတိုက်ခိုက်မှုအပါအဝင်လက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်အပြစ်မဲ့အရဲသား3ဦးသေဆုံးပြီးတော့တိုင်းနယ်စည်းရုံနဲ့
ไอ้งาลงเป็ดซีเกเรลูทีเอ็นเอลีตระเนเนี่ยเปลี่ยนจ้าอีกาทุบเปลี่ยนไล่ดาวะหน่วยมาละ26ปีนี่มาเพชรเคเรไตปวยฤเนี่ยปะตะลูทีเอ็นเอลีตระเนเนี่ยเปลี่ยนจ้าอีกาทุบเปลี่ยนยามาอะคูลูเทตวินพอปยาทาราวะตัมมหา2စစ်ဒီတာကြောင်မဲမျိုးနဲ့နောင်ဖြစ်ကြေးရွာလမ်းခွဲမှာနိုဝင်ဘာလ26ရက်နေ့မနက်9နာရီမိနစ်40အချိန်မှာစေကောင်စီတပ်နဲ့တအောင်းတပ်မတော် PSLF TNLA 2တိုက်ပွဲဖြစ်ခဲ့ရမှာစစ်ကောင်စီတပ်ကလက်နက်ကြီးနဲ့အကြိမ်20တိုက်ပွဲဖြစ်ပွားရာကိုပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်တပ်မဟာတစ်စစ်ဒီတာမူဆယ်မျိုးနဲ့ဆိုင်ခေါကြေးရွာနဲ့ကောင်ရကြေးရွာကြားမှာလဲမုံလွဲ7နာရီ10မိနစ်အချိန်မှာစစ်ကောင်စီတပ်နဲ့တအောင်းတပ်မတော် PSLFTNL တို့တိုက်ပွဲဖြစ်ပွားခဲ့ရမှာစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ဆက်နှစ်ကြိမ်တိုက်ပွဲဖြစ်ပွားရနေရာကိုပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါ့အပြင်တပ်မဟာလီစစ်တေသလာရှုမြို့နယ်တန်လင်ကျွရနဲ့ဟိုတီကျွရကြားမှာလည်းမနက်7နာရီခွဲအချိန်မှာစစ်ကောင်စီတပ်နဲ့တအောင်တပ်မတော် TNL ကိုကန်တပ်မတော် MNDAA တို့ပါဝင်တဲ့ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ခဲ့တယ်လို့သိရပါတယ်။တမဟာနှစ်စစ်ဒေသဖြစ်တဲ့နောင်ချုံမြို့နယ်မှာမနက်7နာရီဝန်းကျင်အချိန်မှာစစ်ကောင်စီတပ်ကရွှေညောင်ပင်ရွာဘက်ကနေ30ကျေးရွာအတွင်းကိုလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ကျေးရွာသား2ဦးသေဆုံးက2ဦးပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါ့အပြင်တမဟာတစ်စစ်ဒေသနမ်ခမ်းမြို့နယ်အတွင်းကပြည်သူလူထုနေထိုင်ရာကျေးရွာနဲ့ပတ်ဝန်းကျင်ကိုစစ်ကောင်စီတပ်ကလေကြောင်းကနေပေါင်900ဘုံနှလုံးအပါအဝင်လက်နက်ကြီးနဲ့23ကြိမ်ဘုံနဲ့9ကြိမ်ကျဲချတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီဘုံကျဲတိုက်ခိုက်မှုကြောင့်မန်အောင်မန်နာတာယာကုန်းနဲ့ဆေလန့်ကျေးရွာအုပ်စုမန်ဆက်စတဲ့ကျေးရွာများအတွင်ကြားရောက်ပေါက်ကွဲခဲ့ပြီးတော့မန်နာကျေးရွာကအသက်18နှစ်အရွယ်အမျိုးသမီးတဦးသေဆုံးကအမျိုးသား2ဦးပြင်းထန်ဒဏ်ရာရရှိခဲ့တဲ့အပြင်မအောင်ကျေးရွာကအမျိုးသမီးတဦးမန်ဆက်ကျေးရွာကပြည်သူ3ဦးဒဏ်ရာရရှိခဲ့ပြီးတော့မအောင်ကျေးရွာရှိတိုက်နယ်စည်းရုံးနဲ့အိမ်တလုံးမန်နာကျေးရွာကအိမ်တလုံးနဲ့ဆေလန့်အုပ်စုမန်ဆက်ကျေးရွာကဒေသခံတို့ရဲ့နေအိမ်3လုံးထိမှန်ပျက်စီးခဲ့တယ်လို့ TNL သတင်းနဲ့ပြန်ကြားရေးကထုတ်ပြန်ထားပါရခင်ဗျာဆက်လက်ပြီးချင်းတော်လန်ရေးကိုအခြေခံရိုက်ကူးထားတဲ့ Ranrian Mind Duty ရုပ်ရှင်တောင်ကိုရီးယားမှာစတင်ပြသတဲ့သတင်းကိုတင်ပြပေးပါမယ်မြန်မာနိုင်ငံမှာ2021ခုနှစ်ဆီယနာသိမ်းပြီးနောက်ပိုင်းချင်းလူမျိုးတွေရဲ့တော်လှန်ရေးကိုထင်ဟပ်ရိုက်ကူးထားတဲ့ Ranrian Mind Duty Film Documentary ရုပ်ရှင်ကိုတောင်ကိုရီးယားနိုင်ငံ Baekhyun Station Lotte Cinema မှာနိုဝင်ဘာလ26ရက်နေ့ကစတင်ပြသခဲ့တယ်လို့သိရပါတယ်။အဆိုပါ Documentary ကိုအမေရိကန်နိုင်ငံမှာနေထိုင်တဲ့ချင်းလူမျိုးရုပ်ရှင် Director တဦးကိုတိုင်စစ်မှတ်ဖြစ်ပွားရာချင်းပြည်တန်တလန်မြို့နယ်နဲ့ကျေးရွာတွေမှာကိုတိုင်စွန့်စားတွားရောက်ရိုက်ကူးခဲ့တာဖြစ်ပါတယ်။တောင်ကိုရီးယားမှာပြပြီးသွားရင်ဥရောပအမေရိကန်နဲ့ကနေဒါနိုင်ငံတွေကရုပ်ရှင်ရုံတွေမှာပြသသွားမှာဖြစ်တယ်လို့လည်းသိရပါပါခင်ဗျာအခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်ကိုခန့်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာရေဒီယို NUG ရဲ့မနက်ခင်းစီစဉ်တွေကိုဆက်လက်တင်ပြနေပါတယ်အခုဆက်လက်ပြီးနားဆင်ကြရမှာကတော့တော်လှန်ရေးဆောင်မအနေနဲ့ထိန်းလင်းတင်ဆက်ပေးထားတဲ့နိုင်ငံသစ်တို့အတွေ့များအပိုင်းနှစ်ကိုနားဆင်ကြရတော့မှာဖြစ်ပါတယ်ရှင်နိုင်ငံသစ်တို့အတွေ့များဆောင်မအမှတ်နှစ်တိုင်းပြည်ရန်သူမဖြစ်ပါခြင်းနဲ့ဆောင်မဖြစ်ပါတယ်ကျွန်တော်ကထိန်းလင်းပါဒေါ်လာရေးဆိုတာဘန်ခင်လန်းမဟုတ်သလိုစစ်ဆိုတာလည်းအရင်နှီးကြီးလာပါတယ်ဒီနေ့မြန်မာနွေဦးဒေါ်လာရေးမှာဆင်နှွှဲနေရတဲ့ခုခံစင်များကတော့ရွေးချယ်စရာမရှိလို့ဆင်နှွှဲနေရတာဖြစ်ပါတယ်ဒါကိုထောက်ခံရင်ပံ့ပိုးရင်ပဲချက်ချင်းငရဲကြတော့မဲ့ပုံစံမျိုးနဲ့တရားသမားလိုလိုငြိမ်းချမ်းရေးသမားလိုလိုပြုမှုပြောဆိုနေကြသူများဟာဖြင့်ကိုယ့်အတ္တအတွက်သာကာဝယ်နေသူများဖြစ်တယ်လို့ကောက်ချက်ချရပါလိမ့်မယ်နှစ်နှစ်ကျော်ကာလအတွင်းတောင်းနဲ့ချီတဲ့သူတွေကိုဖမ်းထောင်နဲ့ချီတဲ့သူတွေကိုတတ်တောင်းနဲ့ချီတဲ့နေအိမ်တွေကိုမိရှို့စသဖြင့်တိုင်းပြည်ကိုဖျက်ဆီးခဲ့တဲ့အကြမ်းဖက်စစ်ကောင်စီရဲ့ဇက်သိမ်းခန်းကိုမြန်မြန်ရောက်ဖို့တက်ညီလက်ညီအားဆိုင်မှဖြစ်မှာပါအကြမ်းဖက်စစ်တပ်ရဲ့လွှမ်းမိုးမှုအောက်ကတိုင်းပြည်ကိုကယ်တင်ဖို့လှုပ်ဆောင်တဲ့နေရာမှာနီလန်ပေါင်းစုံကိုရွေးချယ်လှုပ်ဆောင်ရမှာဖြစ်တယ်လို့
အခက်အခဲမျိုးစုံကိုလည်းရင်ဆိုင်ကြရမှာဖြစ်ပါတယ်လက်နက်ကင်ပြီးတော်လှန်ရတာဟာပြည်သူတွေရဲ့မျှော်မှန်းချက်ကိုဖြည့်ဆည်းနေကြတာဖြစ်တယ်လို့ဆုံးရှုံးထားခဲ့ရတဲ့အရာတွေကိုပြန်လည်ကယ်ထုတ်နေရတာလည်းဖြစ်ပါတယ်မျိုးသိမ်းတိုက်ပွဲတွေဆင်နွှဲနေကြချိန်မှာလွန်ခဲ့တဲ့နှစ်ပေါင်း80နီးပါးဖက်စစ်ဂျပန်ကိုတိုက်ထုတ်ပြီးမျိုးတွေနယ်တွေပြန်သိမ်းခဲ့ရတဲ့အဖြစ်အပျက်များကိုစဉ်းစားမိပါတယ်ဂျပန်တွေလက်အောက်ကမျိုးတွေကိုတဆင့်ချင်းသိမ်းယူပြီးဂျပန်တွေဖမ်းဆီးထားတဲ့မဟာမိတ်အကျဉ်းသားတွေကိုလွတ်မြောက်အောင်ကြိုးပမ်းခဲ့ရပုံများဟာလည်းဒီကနေ့မြင်တွေ့လာရတဲ့မြင်ကွင်းတွေလိုပါပဲဂျပန်လေရင်တွေဘုံကျဲလို့ပျက်စီးတာမီးလောင်တာတွေနဲ့အကြမ်းဖက်စစ်အုပ်စုရဲ့လက်ချက်ကြောင့်ပျက်စီးရပုံများဟာလည်းဆင်တူလှပါတယ်ဖက်စစ်ဒေါ်လာရေးကာလအတွင်းစစ်ဖက်ဆိုင်ရာပုဂ္ဂိုလ်များကစစ်ရေးလှုပ်ဆောင်မှုတွေလှုပ်ဆောင်နေကြတဲ့အချိန်ကျန်းမာရေးပညာရေးနဲ့တခြားဌာနဆိုင်ရာပုဂ္ဂိုလ်များကလည်းသက်ဆိုင်ရာတာဝန်များထမ်းဆောင်ကြသလိုလက်ရှိကာလမှာလည်းတာဝန်ကိုယ်စီထမ်းနေကြသူများကနေရာအနှံ့ဖြစ်ပါတယ်။အဲဒီလိုတူညီမှုတွေရှိသလိုခေတ်နဲ့အချိန်ကာလပေါ်မူတည်ပြီးကွဲပြားမှုတွေလည်းရှိပါတယ်။ဖက်စစ်ဂျပန်ကိုတိုက်ထုတ်တဲ့အချိန်မှာဂျပန်ကလေကြောင်းအသုံးပြုနိုင်သလိုမြမမျိုးချစ်ဒေါ်လာရေးသမားတွေဘက်ကလည်းမဟာမိတ်တပ်ရဲ့လေကြောင်းအကူအညီရှိခဲ့ပါတယ်။မြေဦးဒေါ်လာရေးမှာတော့ပြည်သူတွေဘက်မှာလေကြောင်းအကူမရှိဘဲနှစ်ပေါင်း80ကျော်ပြည်သူဗန္နာနဲ့တည်ထောင်ထားတဲ့ကြီးရေလေစစ်တပ်ကိုရင်ဆိုင်နေရတာဖြစ်ပါတယ်။ဒါပေမဲ့ပြည်သူတွေရဲ့စိတ်ဓာတ်အင်အားနဲ့ပံ့ပိုးမှုရဲဝံ့မှုတွေကြောင့်ဒေါ်လာရေးအင်အားစုတွေရဲ့အောင်ပွဲရလဒ်တွေကိုတိတိတသာတွေ့မြင်နေရပါပြီဒီကနေ့အကြမ်းဖက်စစ်အုပ်စုကြောင့်ပျက်စီးရတာတွေကမြမသမိုင်းအဆက်ဆက်အကြီးမားဆုံးဖြစ်ပါတယ်ကိုပြည်သူပြည်သားတွေအပေါ်ဖက်စစ်ဂျပန်ရဲ့ရက်ဆက်မှုတဲ့အစာပေါင်းများစွာရက်ဆက်ရုပ်မာတယ်လို့ဆိုရမှာဖြစ်ပါတယ်ဆုံးရှုံးမှုတွေများလွန်းလို့ဒီပွဲကိုအနိုင်မတိုက်လို့မဖြစ်ပါဘူးဒါကြောင့်ဒီကနေ့ဆင်နွှဲနေကြတဲ့စစ်အာဏာရှင်စနစ်ဖျက်သိမ်းရေးຫນွေဦးတော်လှန်ရေးမှာပြည်သူတရလုံးကတစ္ဆာရှိရှိဇွဲရှိရှိဆက်လက်ကြိုးပမ်းကြရပါလိမ့်မယ်။တော်လန်ရေးဆိုတာခလေးကစားသလိုပော့ပြက်ပြက်လှုပ်လို့မရသလိုစီးနဲ့ကန်းနဲ့ပြက်ပြက်သားသားလှုပ်မှဖြစ်မှာပါ။ဖက်စစ်တော်လန်ရေးကာလအတွင်းပြည်သူလွတ်လပ်ရေးတက်မတော်ဒေနာပတိဗိုလ်ချုပ်အောင်ဆန်းရဲ့ထုတ်ပြန်ချက်ထက်မှာတိုင်းပြည်ရဲ့ရန်သူအဖြစ်သတ်မှတ်ခံရမဲ့သူများအကြောင်းအခုလိုထည့်သွင်းဖော်ပြထားပါတယ်။အဘပြမှုများကိုကျူးလွန်သောသူများအားတိုင်းပြည်ရန်သူများအဖြစ်ငါတို့ကြင်ညာလိုက်သည်၎င်းသူများ၏ပစ္စည်းများကိုအကျွင့်မရှိအယောမရှိသိမ့်ပိုက်မည်၎င်းသူများကိုဖမ်းဆီး၍ပြည်သူများရုံးများတွင်၎င်းစစ်တရားရုံးများတွင်၎င်းစစ်ဆေး၍ကြီးလေသောအပြစ်ဒဏ်များကိုပေးမည်၎င်းရုံးများမရှိခိုက်တွင်တိုင်းတတ်မှမှုများနှင့်၎င်းတို့ကအာဏာလွှတ်အပ်ထားသောအရာရှိများသည်ငါတို့ညွှန်ကြားချက်များအတိုင်းစစ်စေအပြစ်ပေးလိမ့်မည်။ကာကြီးငါတို့စစ်တပ်များမဟာမိတ်စစ်တပ်များငါတို့အဖွဲ့သားများ၏တည်င်းကိုရန်သူအားပေးခြင်း။ခါခွေငါတို့စစ်တပ်များမဟာမိတ်စစ်တပ်များ၏လုပ်ငန်းများကိုနှောင့်ယှက်ခြင်း။ငါတို့စစ်တပ်များမဟာမိတ်စစ်တပ်များကိုမကူညီရန်လှုံ့ဆော်ခြင်း။ကငယ်ရန်သူများအားဓာတ်ရိုက်ဖြစ်စေသွယ်ဝိုက်ရည်ဖြစ်စေအားပေးခြင်းကူညီခြင်း။ကာကြီးကုန်ပစ္စည်းများကိုအစမတန်အမျက်ယူ၍ရောင်းချခြင်းငါကုန်ပစ္စည်းများကိုမိမိတဦးတည်းကောင်းရန်အတွက်သိုးဝှက်ထားခြင်းအခြားမည်သည့်နည်းနဲ့မဆိုတိုင်းသူပြည်သားများ၏နေရေးထိုင်ရေးစားရေးတောက်ရေးထိခိုက်လာအောင်ပြုခြင်းစာလုံးဗမျှတိုက်ခြင်းခြားလိန်မရင်းကျင့်ခြင်းဇာခွဲငါတို့တမှထွက်ပြေးခြင်းဇမြင်ဆွဲဗမာပြည်တွင်းရှိလူမျိုးအချင်းချင်းဘာသာအချင်းချင်းအဓိကယုံဖြစ်စေခြင်းညနိုင်ငံနှင့်လူမျိုးအကျိုးများကိုဓာတ်ရိုက်ဖြစ်စေသွယ်ဝိုက်ရဖြစ်စေထိခိုက်စေခြင်းငါတို့တပ်များအားသော၎င်းငါတို့အဖွဲ့များကိုသော၎င်းမဟာမိတ်တပ်များကိုသော၎င်းကူညီကြသူများအားငါတို့သည်အထိုက်အလျောက်ချီးမြှင့်ရန်မှတ်တမ်းတင်ထားမည်ချက်ချင်းဆုလက်ပေးနိုင်ကလည်းဆုလက်ပေးမည်ငါတို့အားမကူညီကြသူများသည်ငါတို့၏အချီးအမြှောက်ကိုရရှိမည်မဟုတ်မြမပြည်သူများခမညာယခုຫນွေဦးတော်လိုင်းမှာလဲဒီလိုထုတ်ပြန်ချက်တွေကိုသိနေကြားနေရတယ်လို့
အပြစ်ပေးအရေးယူမှုတွေကိုလည်းအနည်းငယ်များတွေ့နေရပါတယ်။ကိုယ့်လောက်ရကတော်လှန်ရေးအတွက်အထောက်အကူမဖြစ်ဘူးဆိုရင်တော့တော်လှန်ရေးကိုအနှောက်အယှက်မဖြစ်ဖို့အရေးကြီးပါတယ်။တော်လှန်ရေးကိုအားနည်းစေမယ်အနှောက်အယှက်ဖြစ်စေမယ်ဆိုရင်တော့ကိုဟာတိုင်းပြည်ရဲ့ရန်သူတော်လှန်ရေးရဲ့ရန်သူဖြစ်သွားပါလိမ့်မယ်။ဒါကြောင့်အရာရာကိုသတိရှိရှိအသိဉာဏ်ရှိရှိဆုံးဖြတ်လုပ်ကံရဖို့တိုက်တွန်းလိုက်ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ကိုယ်စလဲကိုကိုယ်တိုင်းကြီးကိုကျွေးကိုကိုယ်တိုင်းအောင်တော်လှန်ကြပြီးမှကြတို့ကွာတို့စလဲကိုဘယ်လိုမှကျင်းမရနာလို့ပဲဗီဒီယိုအမျိုးကြီးကိုနားတော်တာဆင်နေတဲ့ပရိသတ်များရှင်အခုတခါတိုင်းနာဘာသာစကားနဲ့သတင်းထုတ်ရမှုအစီအစဉ်မှာတော့မတူပီချင်းဘာသာဖြင့် The Matupi Style မှာတပတ်အတွင်းသတင်းတွေကိုနားဆင်ကြရတော့မှာဖြစ်ပါတယ်ရှင် Hello စာဒီမှာမတူပီချမ်လုံးကကုဒ်ဘိုင်ကန်တူဘူးနိုဝင်ဘာလရလီနကအူထမ်ဆနာတာအတန်ကဘင်္ဂလားကပလအုံးနီပခတ်နာChin TV International Award lo nga matu thlang ne rom thalab lo Chin Youth of the Year kudu ada panhina Australia rama matu senior singyom kudu poi asayu pathumna matbi bang Lailand pi khupui ka sikkaung si scan te bilnam kharka khaklo alu pathai lo palina palawa bang miza khuwa sikkaung si khaklo bum athak lo nga bilnam thlang phara lo banga da pangana pdf zolen lo kanidi tangka sikaun siskante alu pathai bungmula kharka thangle khat ko atugu prukna phalampenka tissues khana kom sikaun sikharka khakta bayong pasrina cdf hwalngo khaklo ama penkuya suinebenka yung ongna sayu tika ul thangsana te hlo omni pakhatna thongni kulathum november ni fekwa asayu chin tv international award kudu pekna paya matu thangna pakhatla kom rom thalaplo chin youth of the year tika ming ne award kudu adam tela mingla om ani hata usa indianapolis aom ti the thalap holding bb he kum khaisri lo nga atong man bangla tehe ta kum kul kum nga ne de thalo group ka executive chairman pakhat la om sa de bung mu la alternative credit council ne alternative investment management association ka member pakhada akathum thlang pakhat la om december ni kwa kho chin chup lo poi asaina kudu pek na program a entrepreneur software tika aming ne kudu pek na aming athum sagu tala ulthang yak lo om panhina thongni kulathum november ni thirera australia ram waterfalls quest chu ldia matu singer singyum kutu poite ani panui sala asayula om heka poi asang thain hamla australia ram ka matu community of queensland is lo amoti asayula om teka poya matu la satham mang david thingtu ko la sakna a thum thai tila ulthangya kla om pathom na matu pi peng lailand pi ko poya thong ni kulatum november ni likwa lo nga atong ti khaltu hang la om teka aka athi te november ni kulne lieta CDF ne CNA kabungyo muthi khaklo sakhante bai alu pathai la om sa tala ulthang yak la om te gas khan heta sikaun si khamaya yithum le pali ka kharka phlang som thum thai lo mun alu la om de te ta sakhante bai ayo muta la om sa te ka khaltho na do nga sikaun si kharka bo mu ne kharka pani ko de pilnam ben ka CNA kharka phlang pakhat ne CDF lao tu ka kharka thang pakhat lo bang ha da khala tho do nga sikong si khak lo chat fai ta ban yong ne bu ma thak til ti khu khui ka pilnam thang pakhat de khal ak khel pilnam thang pani ko duk bal
แต่บึ้งมือล่ะก็คุยกับ MEC ปุ่มอิมซิงแน่เป็นน้ำกับอิมเปรตขอปูสิแต่ก็ขัดตุกนะดงอ่ะซีเจ็บมาตุปีซีเจ็บมาราซีเจ็บจบเพซีเจ็บลาวตูเน่ CNA ขักบุญโยมทีแต่ละอุลทางยากละอมปลีนาท้องนี้กุเลตทุมโนเวมาร์นิกุลขทุนขนกปนฮีเวงาแปลว่าเป็นมิซากัวสิกังสีบัญญองโลบุมเนชักทิลติปิลนั้นทางประชาโลบังหาอดังเตละอุลทางยากละอมแต่ก็บังหาอากาดังคึกเตตุยซีอาคาโดงาตุยซีตุยฮามไข่นมือโตงูแปลว่าเป็นชนไอคูเบนกาสิกังสีคึกเนเอคึกอากาอธิเหยยักคัทลุเพยาชนไอคูเนแมงรุอากาตามิซาคูเตบังโคขัดอลุงมือลาสิกังสีคึกลุบูมเนบังคืออาทักทิลตลาอุลทังยากลมปังานะท้องนี้กุลธุมโนเวมบอลนี้กุลนิคัดมินซังคนเอกปลีเวงะปีเดียบโซเลนโลตดิมเนตายงินคูลกลัวโคมสิกาวซิสคันเตอปันติอากาอวันบังลามินซังปรุกเวงะตาสคันเตอลุปาไทละอมแต่ก็ขัลอัทโธคุยะสิกาวซีเบนกะขรกาบทางปัญหิดุตีปีเดียบโซเลนเบนกะขรกาบสลายกำเลียนเป่าตารามเนทังปูนามละอหิงนะคุมสักละอมแต่ก็ขัลตุกนลงอ่ะปีเดียบเจ้าเล่นขกโลลมปกยุงกุลยุงลีเน่อาเถอะหนูไปขอมืออดังลาอมแต่ก็ขัลตุกนลงอ่ะอากยงขกเตปีเดียบเจ้าเล่นขกโลอาเถิมที่กับประตูแค่โบมูเนี่ยมาอย่าทางประชาอาตุกไทยละอมบึงมือละกันนี่ทางค่ะสิกองซิสคานาปีเดียบเจ้าเล่นขกกาอัลลันก็โปรยอาตายไทยละอมซึ่งแต่ละอุลทางยากละอมปรุกนะฟลามเปงอากุมคาลายายันฮิสมรุกและเปรียดกุนมุยกับเชนชูสคันอากุมสิกังสีขรกาพฤกลุท้องฮิกุลทุมโนเวมเบอร์นิกุลนินฮิอตาสคันเตอโยงตากละอมซังสิกังสีขรกเนกึบอากาอธิไทยละอาอมดงะปิลน้ำขรกลุขลคิงนาไทยฮัมเนฟลามกะเลมาโตลงปุยเตปงปาปะทาง CNO CNF โลอิมาเจนซีละอุลฮนาคือปัสรีนาฟลามเปงะท้องนี้คุณละตุมโนเวมเบอร์นี้คุณเล่นฮีคุณฮีนะ HBO ซีเดปวันงอรัมขกโลวันงอรัมรีเจนอลเอจูเคชั่นออฟฟิศเฮโรยุ่งแต่องค์นับไปสายสันแต่ละอุลทางยากลมแต่ก็ยุ่งแต่ตาท้องนี้คุณเล่นฮีเอพริลทาวิงะอัตตุเอจูเคชั่นวอล์กอินคอมเมดี้อีดีบิวซีขกโลอมอดละอมนี้CDF วันงอรำคุยาสิงอิมแห่สมถุมไทยองละอมติแต่ก็สิงอิมใบเตอ EWC ขักโลอมอดละอมวันงอรำคุยารีคอตาลคุยกาสิกาวซิสคันเนเตียวตุยวาเตงกาสคันเตเท่านี้กุลธุมโนเวมบันลิขิงาเองา CNE เนCDF วันงอรำขักโลมุ่นอโลปทายละอมติอมง่ายนะเปยขอเริ่มซาละอาศัยอุตลาหังขออุลทางยากละอมมัดปีทรัมอุลทางนตุนกังไงลงตา NUG Radio ดงขอกับนตุนไทยละอมเสร์นตุนกังไงลงตาโซนิคัตตะคือมินซังเปรตเลมินิสอมทุมเวงาไทม์ทูซิสเตนมีตา 17.79 มิกะฮัตเนเซมเบนเวงาตาไทม์ทู 25 มีตา 11.94 มิกะฮัตนตุนไทยละอมเสร์มันพิจารณาบทางกันตุนขัดสัวสารละอมไงนะคือนะสาดิงเสนมังตงเสทีวีนี่ก็รอทีมยานี่เป็น Radio NUG เอซีซันวิโก้คิดได้ยังไงไปไหมမြန်မာစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်တွေမှာပြန်လည်ဆုံးဖြတ်ကြပါစို့ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတို16မီတာစက္ကန့်တသမဂွန်ဂိုမဂါဟတ်ဇ်ညပိုင်း၈နာရီခွဲမှာလိုင်းတို25မီတာ17တသမ6လေးမဂါဟတ်ဇ်တို့မှာဓာတ်ရိုက်ဖန်ယူနိုင်ပါပြီမြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့Radio NUG အဖွဲ့သူအဖွဲ့သားများကဆွတ်တောင်းလိုက်ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့စက်သွေးရေးတရင်အချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်ပြန်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလို့အားပေးများရဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်။